ရာဇဝင်မှာပန်ထရာတကယ်ရှိသလားမြန်မာနိုင်ငံသားအများစုသိထားကြတဲ့တမိုင်းဝင်ဘီရင်မကြီးတွေမှာပန်ထရာဘီရင်မကြီးကလည်းတပားပါဝင်ဖြစ်ပါတယ်ဒါမဲ့အားလုံးလက်ခံထားကြတဲ့ပန်ထရာဘီရင်မကြီးဆိုတာရာဇဝင်တမိုင်းကျောင်းမှာတကယ်ရှိခဲ့တာသိထားရဲ့လားဆိုတော့ဒီဗီဒီယိုမှာဗဇက်ရာဇဝင်တွေကပန်ထရာဘီရင်မကြီးရဲ့စက်ကြောင်လူတပောင်မင်းကြီးနဲ့ပန်ထရာဘီရင်မကြီးရဲ့မမနဲ့မောင်လေးဇလံဘလူးကမွေးလို့မျိုးရိုးလိုက်မရတာလားတကယ်မရှိခဲ့လို့မျိုးဆက်လိုက်မရတာလားတခေမဘယင်မောက်ကိုစောင့်နေတဲ့ပေပေနေအကြောင်းစားတဲ့စိတ်ဝင်စားဖွယ်အကြောင်းအရာပြီးပန်ထရာဘယင်မာကြီးရဲ့စစ်သူကြီးဖြစ်ခဲ့တဲ့မဟာဗောဓိမြိုင်ဆရာတော်ကြီးရဲ့ဩဝါဒစကားတွေနေရာဇဝင်မှာပန်ထရာဘယင်မောက်ကိုဘာကြောင့်စာမတင်ခဲ့ကြတယ်လဲဆိုတဲ့အကြောင်းအရာကိုဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်ပဇက်ရာဇဝင်နဲ့လက်တွေ့သဘောတရားကိုပေါင်းဆက်ချင်းကပ်ဆွေးနွေးပြောပြမှာဖြစ်လို့ကိုးကွယ်ယုံကြည်မှုပေါ်မှာအမှားရင်းတစုံတရာပါခဲ့ရင်မြေတားရှိထားတီးခတ်ခွင့်လွှတ်ပေးဖို့ကြိုတင်တောင်းပန်ပါခင်ဗျာအေးရောင်ဝင်ပုံမြင်နေမြန်မာပဇက်ရာဇဝင်နေမှာတော့ပန်ထရာဘယင်မာဆိုတာအရဲ့မြင့်မြင့်ရုပ်ချောချောကောင်းချင်းငါးမြာနဲ့ပြည့်စုံတဲ့ဘယင်မာကြီးပေါ့ပန်ထရာဘယင်မာကြီးရဲ့ဝေးဖွားရဇာကြောင်းကိုကျွန်တော်တို့ကြားဘူးထားတဲ့ပဇက်ရာဇဝင်တိုင်းပြောရမယ်ဆိုရင်၎င်းမင်းကြီးကသူရဲ့မိဖုရဲ့ကောင်းကြီးကီရီဒေဝီကစာမှာပဲဗျကီရီဒေဝီမိဖုရဲ့ကောင်းကြီးက၎င်းမင်းကြီးနဲ့ရတဲ့ကိုဝင်ကိုမွေးဖွားတဲ့ခါမှာမဟာတန်ဘဝနဲ့ဆူလတန်ဘဝဆိုတဲ့အမွာညီကိုကိုမွေးဖွားခဲ့ပါတယ်ဖြစ်ချင်တော့ညီကိုနှစ်ဦးစလုံးကမွေးရပါမျက်စိနှစ်ခွေအလေးမရကြရသူပဲပါဒီတော့ဘီရင်ကြီးကသူ့သားတော်နှစ်ပါးမျက်စိမမြင်တာကိုရှက်ပြီးတော့အေယာဝရီတဲ့ဖောင်နဲ့မျောချလိုက်တဲ့လန်ကီးတနေရာမှာဆန္ဒမူနီလို့ခေါ်တဲ့ဘလူးမကြီးကမင်းသားနှစ်ပါးမျောလာတဲ့ဖောင်ကိုတွေ့တော့ဖောင်မှာပါလာတဲ့မုတ်ပဲတေစာတွေကိုခိုးစားရင်းနဲ့မင်းသားနှစ်ပါးနဲ့ခင်မင်သွားကြတယ်မျက်မမြင်မင်းသားနှစ်ပါးကိုအကျိုးချောင်းမင်းမြဲရင်းနဲ့တနာခိယူနာတက်ပြီးတော့ဘလူးဆွမ်းနဲ့မင်းသားနှစ်ပါးလုံးမျက်စိပြန်မြင်လာအောင်ကုသပေးလိုက်ပါတယ်အဲဒီမှာမျက်စိလင်းပြန်ရပြီးတော့ဖောင်နဲ့ခီးဆက်သွားကြရင်ရေကန်းတနေရာမှာရေခတ်ဆင်းနေတဲ့ရသေးရသမီးဗေဒါရီမင်းပြိုလီနဲ့ညီကိုနှစ်ပါးစုံစည်းရကနေနောင်တော်မဟာတမောဝမင်းသားကဗေဒါရီနဲ့ချစ်ခင်နှစ်သက်ပါတော့လေရသေးရလဲမဟာတမောဝမင်းသားရဲ့အယုံရင်နှလုံးရင်မျိုးရိုးကိုသဘောကျလေတော့ဦးသမီးဗေဒါရီနဲ့လက်ဆက်ထိမ်းမြပေးပြီးတော့သာသနာတက္ကရာ60ပြည့်နှစ်တကြအင်းရမှာဒီဝီခိတရာပြည်ကိုတီထောင်စိုးစံကြပါလေညီတော်လေးဆူလာတမောဝကတော့မျက်စိမြင်အောင်ကုသပေးရဲ့ဆန္ဒမူခီဘလူးမကြီးကိုချစ်ခင်တမန်စိတ်ဖြစ်ရကနေနှစ်ဦးသဘောတူပေါင်းပတ်ကြပြီးတော့နောင်တောင်နဲ့မကြီးတောင်ရဲ့တိုင်းပြည်မှာအတူတကွနေထိုင်ကြတာပေါ့ဒါပေမဲ့ကံလေပြောင်းမှာနောင်တောင်ဘီရင်မမဟာတမဝကကံတော်ကုံတဲ့အတွက်တိဝိခိတရာပြည်ကိုညီရောဆူလတမဝကဆက်ခံရပါလိမ့်ဒီမှရင်ဘလူးမကိုမိပြေကောင်အရာပေးလို့မသိတော့ဘူးဆိုပြီးနောင်တော်ရဲ့မိပြေကောင်ကြီးဖြစ်တဲ့ဘေဒါရီကိုပဲမိပြေကောင်နေနဲ့ဆက်လက်တည်မြောက်ခဲ့ရပါလိမ့်နေရောဆန်သွားတဲ့နောင်တော်မဟာတန်မဝမေမှာမေဒါရီမီဘီယာနဲ့ပြူမီဘီယာဆိုပြီးတော့မီဘီယာနှစ်ပါးရှိရဲ့ဗျပြူမီဘီယာကဖွားမီနဲ့တမီးရောတစ်ပါးကနေရောဆန်သွားတယ်မေဒါရီမီဘီယာကတော့မဟာတန်မဝဘရင်ကြီးကွဲလွန်ပြီးညီရောဆူလတန်မဝနဲ့နန်းတက်ပြီးချိန်မှာဘရင်ကြီးနဲ့ရခဲ့တဲ့ကိုဝင်ကနေလူတပေါင်မင်းသားလေးကိုဖွားမီခဲ့ပါတယ်အဲဒီချိန်ဆန္ဒမူခိဘလူးမကြီးမှာညီရောဆူလတန်မဝနဲ့ရတဲ့ကိုဝင်ရှိနေပါပြီမိဘရဲ့ကောင်မဖြစ်ခဲ့သလိုတပားသူနဲ့ရွှေလက်တွဲနေတဲ့ချစ်သူကိုကြည့်ပြီးတော့ဆန္ဒမူခိဘလူးမကြီးဟာစိတ်နနာနဲ့ရွှေနန်းတော့စုတ်ခွာခဲ့ပါတော့လေကိုဝင်အရင်မာကြီးနဲ့တရေခိတရာပြည်ကနေထွက်လာခဲ့တဲ့ဘလူးမကြီးကဗေဒနိုးပြည်ဖြစ်လာမဲ့တောင်ရင်းကြီးဒေသကိုခြေချင်းခီးထွက်လာရင်ကြီးမားတဲ့ညောင်ဘင်းအောက်မှာသမီးတော်လေးကိုဖွားမြင်ခဲ့ရပါတယ်ဆန္ဒမူခိဘလူးမကြီးမွေးဖွားလိုက်တဲ့သမီးတော်လေးကအားလုံးသိကြတဲ့ပန်ထရာပါပဲခင်ဗျာဆိုတော့ဒီနေရာမှာရာဇဝင်ကိုတစ်ဖြက်ရက်ပြီးတော့ပြန်သုံးသပ်ရမယ်ဆိုရင်လူတပောင်မင်းကြီးကနောင်တော်မဟာတန်မဝကမွေးထားတာဖြစ်ပြီးပန်ထရာဘီမကတော့ညီတော်ဆူလတန်မဝရဲ့သမီးဖြစ်တဲ့အတွက်လူတပောင်မင်းကြီးနဲ့ပန်ထရာဘီမကြီးကမောင်နှမဝမ်းကွဲတော်ဆက်တယ်လို့ဆိုရမှာပါဒါမဲ့ဗဇက်ရာဇဝင်ဆိုတဲ့အတိုင်းပဲဇလန်းမူကွဲတွေအများကြီးရှိလို့ဘေယာကူမတတိချအတိမပြုတ်နိုင်ဘူးလို့ပဲပြောရမှာပါဗျဇာကြောင်းကိုပြန်ဆက်ရမယ်ဆိုရင်ပန်ထရာမင်းသမီးလေးအွေရောက်လာတဲ့ခါမှာအတိတ်ဘဝဟောင်းကမောင်နှမတော်ကြီးဘူးတဲ့ဗေဒနိုးနမင်းရဲ့ကိုညီမှုနဲ့အနီးအနားကမြို့ရွာတွေကိုစူးစီးပြီးတော့ဗ
ဗေဒနိုးပြည်ကိုတီထောင်ရင်းဗေဒနိုးဘုရင်မဖြစ်လာပါတော့တယ်ပန်ထရာဘုရင်မကဗေဒနိုးမျိုးဦးမှာရွှေရောင်တော်ဖျားကိုတီထားပြီးတော့ဗေဒနိုးနမင်းကြီးကသူ့ရဲ့တကူအစွမ်းနဲ့အင်ဂျင်ပန်းနေဖျားလူလေးရှိတယ်လို့ဗဇရာဇဝင်ကပြောကြပါတယ်ဒါကြောင့်လေအင်ဂျင်မေတပင်မှမရှိတဲ့ဗေဒနိုးပြည်မှာဒီကနေ့ထိအင်ဂျင်ပန်းပွင့်အကျွေတွေတွေ့ရသလိုအင်ဂျင်ပန်းရဲ့နဲ့ညားကြတယ်လို့လေဆိုကြတာပါအဲ့ဒီခေတ်ကဗိဒနိုးဆိုတာရှေးအောင်ပြူတိုင်းပြည်ကြီးတဲကတိုင်းငယ်လေးတစ်ခုပါအခုခေတ်နဲ့ဆိုရင်မြို့တစ်မြို့စာလောက်တော့ရှိမယ်လို့ဆိုရမယ်ဗျဒီကနေ့ခေတ်မှာတော့ဗိဒနိုးမြို့ပြတိုင်းပြည်ကိုအစောဆုံးပြုခေတ်ရဲ့မြို့ပြလူနေမှုအဖြစ် UNESCO ကနေကမ္ဘာသမိုင်းမှာမှတ်တမ်းတင်ပေးထားပါတယ်ဒါကတော့ပရိသတ်ကြီးတို့ဗဟုသုတရအောင်လို့ထည့်ပြောပြတာဖြစ်ပါတယ်ကဲဆက်ပြီးတော့ပြောရမယ်ဆိုရင်တိုင်းသူပြည်သားတွေကလည်းချောချောလာချက်တမမြက်နဲ့သူတို့ဘီရင်မကိုတားချစ်ကြတယ်ဗိဒနိုးနဲ့ခိပြိုင်တိုင်းမီကတော့အရှိမကျွန်တော်ပြောပြခဲ့တဲ့နောင်တော်မဟာတမဝါနဲ့ဘေဒါရီမိပြေကောင်ကြီးကမွေးရဲ့သားတော်ဖြစ်သူလူတပောင်မင်းကြီးပိုင်ဆိုင်နဲ့တရီခိတ္တရာပြည်ပဲဖြစ်ပါတယ်တရီခိတ္တရာပြည်ကဗိဒနိုးထက်ပိုပြီးတော့ကြီးမားကျယ်ပြန့်တဲ့တိုင်းပြည်ကြီးဖြစ်တယ်လို့လူတပောင်မင်းကြီးရဲ့ရာဇဝင်ကလည်းအတော်လေးကိုခမ်းနားရည်ပြပါဇက်ရာဇဝင်နေတိုင်းဆိုရင်လူတပောင်မင်းကြီးကဝေကလေးကနှစ်ဖူးပေါ်မှာမှဲ့ရှင်ပါလာတယ်လို့ဆိုပါတယ်။နန္ဒတော်တရားမင်းကိုယ်တိုင်မချီပြီးတော့ရာဇပလင်ဘောကိုတင်ပေးခဲ့ရတယ်လို့ပြောကြပါသေးတယ်။အဲ့လိုဘုံကိုကြီးမာပြီးတော့တရီခိတ္တရာပြည်ကိုပိုင်ဆိုးတဲ့လွတ်တပောင်မင်းကြီးကဒူးကျွန်လှပလုံးလို့ကြော်ကြားတဲ့ပန်ထရာဘီမကိုနှစ်သက်တော်မူပါတယ်။အဲ့တော့လက်ဆက်လိုတာပေါ့ဗျာ။ပန်ထရာဘီမကလည်းဘေးအောင်ကြားကိုမှသခင်မတော်လင်မတော်ခြင်းလို့တယောက်ထဲဘီမလုံနေသူဆိုတော့ရွတ်ပောင်မင်းကြီးကိုညင်းပေခဲ့ပါတယ်။နောက်ပြီးတော့ပန်ထရာဘီမကရွတ်ပောင်မင်းကြီးရဲ့နာမည်ကြားရရင်ကိုပဲတူတူခါခါမုန်းပါတယ်။မုန်းရတဲ့အကြောင်းကိုရာဇဝင်တစ်ခုနဲ့ချိတ်ဆက်ပြီးတော့ပြောရမယ်ဆိုရင်ဂေါတမဘုရားလက်ထက်ကပွေးဖို့ပွေးမဇလန်းကိုလေထည့်ပြောမှရမှာပါ။ရွတ်ပောင်မင်းကြီးနဲ့ပန်ထရာဘီမတို့ကဂေါတမဘုရားလက်ထက်တုန်းကပြည်မြို့တစ်ဖက်မှာရှိတဲ့ဥပိုးတော်မှာပွေးဖို့နဲ့ပွေးမဇနီးမောင်နှံဖြစ်ပေါင်းဖက်နေခဲ့ကြဘူးလေ။ဥပိုးတော်ကိုဂေါရမဘုရားရှင်ကြွလာမှာကြိုသိနေတဲ့သူတို့မောင်နှံဟာဘုရားရှင်ကြွလာရင်ဘသူဟာပဲယဉ်တွေ့တွေ့တယောက်ကိုတယောက်လာခေါ်ဖို့ဂရီတစ်ခုထားခဲ့ကြပါလေ။ဒါမဲ့ဘုရားရှင်တကယ်ကြွလာတဲ့အခါမှာဝေးဘိုကဘုရားကိုအရင်ဖူးမြော်ရပြီးတော့ဝေးမလေးကအစာရှာလွန်းနေတော့ဝေးဘိုကရှာလို့မတွေ့ခဲ့တဲ့အတွက်ဘုရားရှင်ကိုဝေးမလေးကအပူလိုက်ရပါဘူး။ဝေးမလေးအစာရှာရာကနေပြန်ရောက်လာတဲ့အခါမှာဝေးဘိုကဘုရားရှင်ကြွသွားပြီဖြစ်ကြောင်းဝေးမလေးကိုလိုက်ရှာခဲ့ပေမဲ့ရှာလို့မတွေ့လို့သူတယောက်တည်းဂေါရမဘုရားရှင်ကိုမြေချစ်ဆုပ်လူတန်းခဲ့ရကြောင်းဒီလူအတွက်တာရုခေါ်ဖို့ကြောင်းဝေးမလေးကိုပြောပေမဲ့စိတ်ဆိုးနေတဲ့ဝေးမလေးကလုံးဝမကျေနပ်ခဲ့ပါဘူးဒီတော့မြေချစ်ဆုပ်လေးကိုကင်ပြီးဘုရားရှင်နောက်ကိုမှီအောင်လိုက်ရင်းနဲ့ခြေတော်ရင်းမှာအမောတကောလူတန်းဆူတောင်းပါတော့တယ်ဖြစ်လျာဘဝမှာဟောဒီပွေးဖို့နဲ့လုံးဝမတွေ့ဆုံဘုရားရှင်နဲ့အရှင်ဘုရားတဲ့အဲ့တော့ပွေးဖို့ကလည်းပြုသမျှကုသိုလ်ကံကြောင့်ပွေးမလေးနဲ့ဘဝစတိုင်းပေါင်းစုံရပါသည်ဖျားလို့ပြန်ပြီးတော့ဆူတောင်းကြတယ်။ကဲ RSD ရဲ့ပွေလီမှုကဂေါတမဖျားလက်ထက်ကလေးကလို့ပြောရမှာပဲဗျ။နောက်တော့ပါဗျာ။ဆိုတော့သူတို့ပြန်ကိုယ်တိုင်ပြန်တောင်းကြတဲ့ဒီစုတွေကြောင့်ပဲတန်တရားတခွေးမှာပြန်လဲဆုံတွေ့ကြပြီမေ။တယောက်ကချစ်ကြီးသူတယောက်ကအမုန်းကြီးမုန်းသူဖြစ်နေရပါတော့လေ။ပန်ထရာဘီမနဲ့ဒုတပောင်ဘဝရဲ့ဇာကြောင်းကိုဆက်ရမယ်ဆိုရင်ဒုတပောင်မင်းကြီးကလယုံအာကိုနဲ့ဘေဒနိုးပြည်ကိုစစ်ခင်းပြီးတော့ပန်ထရာဘီရင်မောက်ကိုသိမ်းပိုက်ဖို့ကြံပါလေ။ဒီနေရာမှာဘေဒနိုးပြည်ရဲ့ထူးခြားတဲ့စီတော်ကြီးကိုခြံထားခဲ့လို့မရပါဘူး။ပန်ထရာဘီရင်မကြီးပိုင်တဲ့ဘေဒနိုးပြည်မှာစီတော်ကြီးတစ်လုံးရှိရဲ့ဗျ။ဘေဒနိုးကိုရန်သူတွေကျူးကျော်လာတဲ့အဲဒီစီကြီးကိုတီးရတာပဲ။ဗဇက်ရဆွေနှင်းမှာတော့အဲဒီစီကြီးကိုတီးလိုက်တာနဲ့ဂျီရီလူလူတက်လာတယ်လို့လို့စီတော်ကြီးကတကိုးရှိတယ်လို့လို့ပန်ထရာဘီရင်မကြီးကတကိုးနဲ့ပဲကြီးကြီးအောင်လှုပ်လို့လို့ပြောနေကြတာပါဖြစ်နိုင်ကြီးရှိတာကတော့စီတန်ကြားပြီဆိုတာနဲ့ဘေဒနိုးပြည်ကြီးကိုပတ်ခွေဝင်းရံထားတဲ့ရံပေချောင်းကရေတကားတွေကိုစောင့်ကြက်သူတွေကခွင့်ချလိုက်ပါတော့လေဆိုတော့ရံပေချောင်းကရေကြီးလာပြီးဘေဒနိုးပြည်ရဲ့ရံသူတွေဝင်လာလို့မရအောင်ဒီအတားစီးနဲ့ကာယန်နဲ့စနစ်ကိုဖန်တီးထားတဲ့သဘောပါပဲလူတစ်ပေါက်မင်းကြီးကလည်းဒီစနစ်ကိုကြော်ပြီးဘေဒနိုးကိုမကျူးကျော်နိုင်တယ်လို့ပန်ထရာဘီရင်မကိုလည်းမသိမ်းပိုက်နိုင်ဘူးပေါ့ဗျာဒီတော့ဒုတပောင်မင်းကြီးကအဲ့ဒီစီတော်ကြီးကိုဖျက်ဆီးမှသူစစ်နိုင်မယ်ဆိုတာသိရတဲ့အတွက်တရှူတယောက်ကိုယတိဘုံကြီးအောင်ဟန်ဆောင်ခိုင်းပြီးဘေဒနိုးပြည်ကိုလွတ်လိုက်ပါတယ်ဘန်ထရာပြည်မာကြီးကဘာသာတရားကိုယုံကြည်ရတဲ့သူဆိုတော့
ယသိယဟန်းကိုကိုးကွယ်စည်းကပ်ရှာပါလိမ့်။လူတပောင်မင်းကြီးလွတ်လိုက်တဲ့တရှုယသိတုကစီရော်ကြီးကိုအစွမ်းထောင်အောင်လုပ်ပေးမယ်ဆိုပြီးဘန်ထရာဘီမာကြီးကိုအယုံသွေးပြီးတော့စီရော်ကြီးနောက်ကိုကပ်လို့ရအောင်ကြံစီပါတော့တယ်။နောက်တော့သူ့ရဲ့အကြံစီတိုင်းပဲစီရော်ကြီးကိုအတန်မထွက်အောင်လို့ဖျက်ဆီးလိုက်တာပေါ့ဗျာ။စီရော်ကြီးအတန်မထွက်မှတော့ရန်သူလာတဲ့အခါရေတကားပွင့်အောင်လို့အချက်ပြလို့မရတော့တဲ့အတွက်လူတပောင်မင်းကြီးရဲ့စစ်တပ်ကြီးကဤသနိုးပြည်နဲ့ပန်ထရာပြည်မောက်ကိုတိုက်ခိုက်သိမ်းပိုက်လိုက်ပါတော့တယ်။ဒိုင်းပြည်ကိုဆုံးရှုံးခဲ့ရတယ်လို့အချင်းမနစ်သက်သူနဲ့လက်ဆက်ရတဲ့ပန်ထရာပြည်မကြီးကအဲ့ဒီကလေးကဒုတပောင်မင်းကြီးနဲ့ရသေးဟန်းတွေကိုအညိုကြီးကြီးထားခဲ့တဲ့အတွက်ဒီကနေ့ထိဗေဒနုမျိုးဟောင်းနဲ့အချင်းတီလာမရှိတဲ့ရဟန်းတွေဝင်ရင်တစုံတစ်ခုအကျိုးကြောင်းဖြစ်တယ်လို့ပြောကြပါတယ်။ဒီနေရာမှာဗဇက်ရာဆိုရင်မူကွဲတစ်ခုကိုကျွန်တော်တို့နားဆင်ရမှာပါ။တစ်ခုကအားလုံးပြီးကြတဲ့အချိန်ပန်ထရာဘီမကလူတပောင်မင်းကြီးကိုအညှိုးထားပြီးလောက်ကြံမှုအမြဲကြံစီပြီးတော့ထမင်ထက်စင်စားကိုရတုပ်ဘွားအနေနဲ့ဆက်သလိုက်တဲ့အတွက်ဘီရင်ကြီးရဲ့မဲ့ရှင်ပျောက်သွားပြီးတော့ဖုံးနေသွားပါလိမ့်။ဖုံးနေသွားတဲ့ဘီရင်ကြီးကဖောင်တော်စီးပြီးတော့အခွန်တော်လှည့်လေကောက်ခံရမှာပသိမ်မြေဝအလွန်နေဂရီအငူဆုံးမှာဖောင်တော်နှိမ့်ပြီးတော့လက်ရွာဆန်သွားခဲ့ရပါလိမ့်။လူတွေသိမ့်မသိကြတဲ့နောက်ထပ်ဗဇက်ရာဆိုရင်တစ်ခုကတော့အာဓမဆင်နိုင်ပြီးသိမ့်ပိုက်ခံလိုက်ရပေမဲ့နောက်ပိုင်းမှာပန်ထရာဘီမာကြီးကခင်မွန်းဖြစ်သူလူတပောင်မင်းကြီးကိုအင်မတန်ချစ်ခင်သွားပါတည်းပန်ထရာဘီမာကြီးကလူတပောင်မင်းကြီးထက်တက်တော်ကြီးရဲ့အတွက်သူ့ထက်ငယ်ရွယ်တဲ့မောင်မောင်လူတပောင်မင်းကြီးကိုအမေလိုအမလိုချစ်ခင်ယူရတယ်လို့လည်းဆိုကြပါလိမ့်ပန်ထရာဘီမာကြီးမှာလူတပောင်မင်းကြီးနဲ့ရတဲ့ကလေးတစ်ယောက်ရှိပါတည်းဒါပေမဲ့ချစ်ရတဲ့မောင်မောင်လူတပောင်ဘီရင်ကြီးအခွန်တော်ကောက်ခံရင်းနေဒုတိယနေရွာဆန်သွားတဲ့အခါမှာဖြေမစင်နိုင်တော့အောင်အသေးတွေကွဲပြီးတော့မတုံးတဲ့မတုံးရတဲ့တဘာဝလုံးပညာရည်တွေကိုတုံးပြီးတော့တော့မှခင်မွန်းတဲ့ဒုတိယပေါင်မင်းကြီးရဲ့ဝိညာဉ်ကိုသေခိတ္တရာတိုင်းပြည်ရဲ့ပြန်ပြီးတော့ခေါ်ဆောင်ထားတယ်လို့ပြောကြပါလိမ့်။ဒါပြင်မောင်မောင်ဒုတိယပေါင်မင်းကြီးကိုရည်စူးပြီးတော့ဖရာเจ้าငံအဆောက်အအုံများကြီးကိုလည်းတိဆောက်လူရန်ခဲ့ပါတယ်။ဒါကတော့ပန်ထရာဘီယင်မကြီးနဲ့ဒုတိယပေါင်မင်းကြီးရဲ့ရာဇဝင်သိမ့်မတွင်ခဲ့တဲ့မမနဲ့မောင်လေးဇလန်းပဲဖြစ်ပါလိမ့်။ရာဇဝင်ဘာကြောင့်မတွင်တာလဲဗေဒနုနဲ့ပန်ထရာသေခိတ္တရာနဲ့တွတ်တပေါင်ဒီဇလန်းမှာဗေဒနုပြည်နဲ့သေခိတ္တရာကိုအခုချိန်ထိမြေပြင်မှာသမိုင်းဝင်ထင်းထင်းရှားရှားကျွန်တော်တို့တွေ့ရမှာဖြစ်တယ်လို့မှတ်တမ်းမရနဲ့စာတင်ထားတဲ့မှန်တမ်းရာဇဝင်နဲ့ယူခိလီလာမှုမှတ်တမ်းနဲ့မှာတွတ်တပေါင်မင်းကြီးအကြောင်းကိုဖတ်ရမှာပဲဖြစ်ပါတယ်မှန်တမ်းရာဇဝင်ဆိုတာမြမနန်းတွင်အရေးနဲ့ပတ်သက်ပြီးတော့နိုင်ငံတကာကသမိုင်းပညာရှင်တွေကပါလက်ခံထားတဲ့ရာဇဝင်ကျမ်းဖြစ်ပါလိမ့်။လူတပောင်မင်းကြီးတကယ်ရှိခဲ့ကြောင်းကိုမှန်တမ်းရာဇဝင်နဲ့ပြုခိလိလမှုမှတ်တမ်းပြီး British Museum Organization မှာပါမှတ်တမ်းတင်ထားတာကိုတွေ့ရမှာပါ။ British Museum မှတ်တမ်းမှာတော့လူတပောင်မင်းကြီးက၃ပန်းလမင်းသမီးနဲ့လက်ထပ်ခဲ့ပြီးရန်မောင်မင်းဆိုတဲ့တားတော်တစ်ပါးဖွားမြင်ခဲ့တယ်လို့ရေးသားထားပါလိမ့်။ဒါဆိုဘာဖြစ်လို့ပန်ထရာဘီမရဲ့အကြောင်းကြတော့မပါရတာလဲ။နောက်ပြီးပန်ထရာဘီမနဲ့လူတပောင်မင်းကြီးတို့ရခဲ့တဲ့ကလေးကရောပါလို့မှတ်တမ်းထဲမှာမရှိရတာလေဗေဒနုပြည်သူပြည်သားတွေနဲ့ပန်ထရာဘီမာကြီးကိုယုံကြည်သူတွေကတော့အခိုင်အမာရှိနေတဲ့ဗေဒနုမျိုးဟောင်းကိုလက်ညှိုးထိုးပြပြီးတသက်ထူလို့ရပါမယ်ပန်ထရာဘီမာကြီးအကြောင်းခိုင်မာတဲ့မှတ်တမ်းမရစာရန်ကျန်းတွေကတော့ထူးဆန်းစွာနေပြီးရှိမနေခဲ့ပါဘူးမေတော်ဆန္ဒမူခိဘလူးမာကြီးကမွေးခဲ့လို့မျိုးရိုးစင်ဆက်လိုက်လို့မရတာလားဆိုပြီးတွေးစီရတော့ရှိရဲ့ဗျပန်ထရာဘီမာကြီးနဲ့တွဲပြီးတော့တီးကြတယ်မကြည့်သေးတဲ့ပေပင်မတီးသေးတဲ့ပေးပင်းလေးအကြောင်းကိုလည်းထည့်ပြီးတော့ပြောမှဒီဗီဒီယိုကပြည့်စုံတယ်မလားပန်ထရာဘီမာကြီးကသူ့ရဲ့ဗေဒနုပြည်ကပေးပင်းလေးကိုသာသနာရဲ့အသက်သာသနာရဲ့ပုံရိပ်သာသနာတည်းရဲ့နမိတ်ပင်ဖြစ်ရွှေနဲ့တက်တူတန်ဖိုးထားခဲ့ပါတယ်ပန်ထရာဘီမာစစ်ရှုံးတဲ့အခါဗေဒနုပြည်ကိုအပိုင်ရသွားတဲ့လူတပောင်မင်းကြီးကဗေဒနုကပေးပင်းလေးကိုဗေစာအတွက်ရောသာသနာအတွက်ပါစာအုပ်စည်းဝန်ကြီးလိုမျိုးအသုံးချခဲ့တယ်ပြီးပေးသေးရင်နေအဒီဒီနှောင်းလေးဆွဲကြိုးလေးလုတ်ခဲ့ပါသေးတယ်။နောက်ကိုပန်ထရာဘီမာကြီးကလုံးဝမကြိုက်နဲ့တက်ခဲ့ပါဘူး။ပဇက်ရဆိုရင်မှဒုတပောင်မင်းကြီးကဖုံးငန်နေပြီးတော့ဖောင်တော်မြုပ်ရင်နေရွာဆန်နေလို့ပြောကြပြီမေ။ပေပင်ရဆိုရင်မှတော့ပန်ထရာဘီမာကဒုတပောင်မင်းကြီးကိုအေးတဲ့အစိတ်ခတ်ပြီးတော့ဆက်သားခဲ့တယ်။အစိတ်ခတ်ထားတာကိုသိတဲ့ဘီရင်ကြီးကလည်းနှမတော့အရင်တောက်ပြပါလို့ပြောပါတယ်။ဒီတော့မဖြစ်မနေတောက်ပြပြီးတော့တေပွဲဝင်ရတော့မဲ့ပန်ထရာဘီမာကြီးကဖျားရှင်ထံကိုတိုင်နေကကျမသည်လူတပောင်ဘီရင်အားဒီဘဝမှာမတက်နိုင်တော့ပြီ။နောက်ဘဝဆက်ဆက်လက်စားခြေခွင့်ရရှိပါလို့ဤ။ကျွန်တော်မျိုးမကြီးကိုဘွားတွေဖြစ်တဲ့
ပြည်ရင်အားလုံးဒီလေကျွန်တော်မျိုးမှလူပြန်ဖြစ်ချင်ရောက်မှသာအပြင်းများကြီးပါစေအသီးများသီးပါစေလို့တစ္ဆာဆိုဆူတောင်းခဲ့ပါတယ်ပြအဲနောက်တေခိတ္တရာနန်းတော်ကနေသူ့ရဲ့ဗိတ်တနိုးပြည်ဘက်ကိုလက်ညှိုးထိုးပြီးတော့မန်ပါပါနဲ့ငါလာမကြီးငါလာမသီးလို့အော်ဟစ်အမိန်ပေးခဲ့ပါတယ်အခုတည်းလဲလက်ပေတဲ့ပုံမမြင်တဲ့ပေပင်းတွေကိုဗိတ်တနိုးမျိုးဟောင်းထဲမှာကျွန်တော်တို့တွေ့ကြရမှာပါဘီမောက်ကိုစောင့်နေပေးပြောပြောစိန်စာသိနေပေးဆိုဆိုကျွန်တော်မြင်ကတော့အပင်ပေါက်ရာရီမီဒေတာကြောင့်အကြီးထွားနိုင်တာရောမဖြစ်နိုင်ဘူးလားလို့တွေးမိပါတယ်။သက်ဆိုင်ရာဒုက္ခဗေဒပညာရှင်တွေနိုင်ငံတကာကပညာရှင်တွေကရောဒီပေပင်တွေကိုစမ်းသပ်စစ်ဆေးမှုတွေမလုပ်ကြဘူးလားလို့စဉ်းစားမိပါတယ်။ဒါမှမဟုတ်လေလုံတော့လုံတဲ့အပြေရှာမရတာလားပေါ့ဗျာ။ပဇက်ရာဇဝင်မူကွဲတွေအများကြီးရှိပေမဲ့ပန်ထရာဘီမားနဲ့လူတပောင်မင်းကြီးရဲ့အချစ်ဇလန်းကတော့ရာဇဝင်တိုင်းမှာအလွမ်းတခန်းရက်နေနဲ့လက်စင်ကံပြောကြခဲ့တာဒီနေ့အထိပါမကွေးခရိုင်တောင်တွင်းကြီးမြို့ရဲ့အနောက်ဘက်ဆက်တမိုင်ခန့်ကွာကုကုကွာရွာရဲ့မြောက်ဘက်ရက်မှာတည်ရှိတဲ့ဗိတ်တနိုးမြို့ဟောင်းဟာဒီကနေ့မှတော့ကမ္ဘာအမွေနဲ့စီးရင်ဝင်ပြူမြို့ဟောင်းတစ်ခုဖြစ်လို့နေပါပြီမုံဆွေကြီးခဲ့တဲ့ပန်ထရာဘီမာကြီးကတော့အခုချိန်ထိကျွတ်တန်းဝင်ချိန်ကိုစောင့်နေရတယ်လို့ပြောကြပေမဲ့လူတပောင်မင်းကြီးကတော့လူပြန်ဝင်စားပြီးတာစီရွှေချောင်းတော်မှာအရှင်ဦးရောဘာသာအမိနဲ့ရန်ကိစ္စပြီးစီးခဲ့ပြီလို့လူများကယုံကြည်သမှုတ်ကြပါလိမ့်ဗန်ထရာဘီမာကြီးအားထားလေးစားရတဲ့စစ်သူကြီးကတော့တိတ်မကြသေးခင်ကမှပြန်လုံတော်မူသွားတဲ့မဟာဗောရီမြိုင်ဆရာတော်ကြီးပါလို့တပည့်တော်အများစုကလက်ခံထားကြပါလိမ့်ဆရာတော်ကြီးကဗန်ထရာဘီမာကြီးကိုဒီဘဝမှာမိပန်လို့ခေါ်ပါတယ်လူတပောင်မင်းကြီးဝင်စားတယ်လို့ပြောကြတဲ့ဆရာတော်ဦးရောပါသားဟာမဟာဗောရီမြိုင်ဆရာတော်ကြီးကိုပူဖို့တာစီကနေမဟာမြိုင်တော်ကိုလာတဲ့ခါမှာလမ်းမှာဆိုင်ကယ်မတော်တဆမှုဖြစ်ပြီးခြေောက်ထိကြိုက်သွားလို့ဆရာတော်ကြီးစီရောက်မလာနိုင်ခဲ့ပါဘူးဒီအကြောင်းကိုဆရာတော်ကြီးကြားတဲ့ခါမှာဟိုကလာမေးလို့ကြံငါရှိသည်ဒါများသာလာရင်အသက်တောင်ရန်ရှာမလားမသိဘူးလို့မိန့်နေကြောင်းတပည့်တော်ဝါတွေကတဆင်စကားတဆင်သာကြားဘူးကြပါသေးတယ်ချစ်ခင်ဆုံမလို့ပေါင်းဖက်ခဲ့ကြတဲ့ပွေးပုံနဲ့ပွေးမဘဝကစလိုက်တဲ့အမုန်းစူတောင်တစ်ခုဟာဒီကနေ့အချိန်ထိပန်ထရာဘီမာကြီးကိုပိတ်လောင်လို့နေခဲ့ပါပြီပုံမြင်ဇန်နဝါရီရာဇဝင်ကိုကြိုက်တဲ့မြမပြည်သူတွေရဲ့ပါဇက်ဖျားမှလေးပန်ထရာဘီမာကြီးကမူကွဲအမျိုးမျိုးဇလန်းဖုံဖုံဖြစ်လွန်နေပါလိ။တေးကြတာကတော့မှတ်တမ်းမရနဲ့စာတင်ထားတဲ့သမိုင်းကြောင်းရာဇဝင်မှာကျွန်တော်တို့ချစ်ခင်သဘောကျရတဲ့ပန်ထရာဘီမာဆိုတာကတော့ရှိမနေခဲ့ဘူးလို့ဆိုရမှာပါ။ကျွန်တော်ကတော့ပန်ထရာဘီမာကြီးအကြောင်းကိုနားထောင်ရင်းနဲ့ဒီသင်ခန်းစာ၃ခုကိုရလိုက်ပါတယ်ခင်ဗျာ။နံပါတ်၁မုန်းလို့လည်းမစွဲနဲ့ချစ်လို့လည်းမစွဲနဲ့နံပါတ်1မိမမာယာထက်ယောက်ျားညံကပိုကြောက်ဖို့ကောင်းတယ်နံပါတ်3ပါဇက်ရာဇဝင်ကိုတမိုင်းနဲ့ရောလိုက်တဲ့အခါရှုပ်ထွေးတတ်တယ်ကဲဗီဒီယိုကိုနားထောင်နေခဲ့တဲ့မိတ်ဆွေတို့ကရောပန်ထရာဘီမာကြီးကိုဘလို့မြင်ပါသလဲကို့မြင်ကိုပွင့်လင်းလွတ်လပ်စွာမျှဝေခဲ့ပါအောင်ဗျနောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါအောင်ခင်ဗျာရွှေနှုတ် application ထဲမှာ account ဖွင့်လိုက်တာနဲ့အခမဲ့စာအုပ်ဆေးအုပ်ဖတ်လို့ရနေပြီနော်ဒီတော့ premium plan ဝယ်ခင်မှာနိုင်ငံတကာကစာရေးဆရာတွေရဲ့စာအုပ်ကောင်းတွေကိုမြန်မာလိုအနစ်ထုတ်ပေးထားပြီးတော့အတန်နဲ့ရောစာနဲ့ပါနားထောင်လို့ရလို့အခုပဲသွားဖတ်လိုက်ဖို့တိုက်တွန်းလိုက်ပါတယ် application အသုံးပြုပုံအသေးစိတ်ကိုလည်းရွှေနှုတ် facebook page မှာမေးမြန်းနိုင်ပါတယ်ခင်ဗျာ